ဒီနေ့ညမှာခொနည်းသားမီးအားလုံးတို့အတွက်အလွန်ကြိုးထူးမဲ့ငွေကြီးနဲ့ပတ်သက်တဲ့ရေရာအစီအရင်လေးတွေအကြောင်းစကားလက်ဆောင်ပါကျင်တာဖြစ်ပါတယ်နော်။ဘာကြောင့်ဒီအချိန်မှာဒီအကြောင်းအရာလေးတွေပြောလဲဆိုတော့ကျွန်တော်ဗီဒီယိုကိုရောက်လာတဲ့အခါမှာငွေမမြဲလို့ငွေကြီးအခက်အခဲရှိလို့ငွေနဲ့ပတ်သက်လို့စိတ်ညစ်ရလို့နော်ငွေကြီးနဲ့ပတ်သက်မဲ့ရေရာပြောပါအောင်ငွေကြီးကတော့ဘလို့ဘလို့အကြောင်းပေါ်လို့စသည်အားဖြင့်ငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေအတွက်အခက်အခဲအထင်းကရှိကြတဲ့သူတွေမိတ်ဆွေတွေရှိကြတဲ့သူတွေတကယ်ချင်းတွေအချင်းပြပါစေလို့စိတ်ဆန္ဒပြုပြီးတော့ကျွန်တော်ဒီအစီအစဉ်မှာငွေကြီးနဲ့ပတ်သက်တဲ့ရေရာလေးတွေကိုလက်ဆောင်ပြုမှာဖြစ်ပါတယ်။ကဲအခုဒီနေ့ညမှာတော့ငွေနေဖို့လို့အတွက်နေရာကိစ္စလေးအကြောင်းပြောပြပေးမယ်နော်။ငွေကြီးနဲ့ပတ်သက်တာငွေနေဖို့လို့နေရာပေါ့နော်။ကျွန်တော်တို့နေရာပတ်စံနေရှာတယ်ဒါပေမဲ့အဲ့လိုရှာလို့ရတဲ့ပတ်စံတွေဟာအကြောင်းမျိုးစုံနဲ့ထွက်သွားတယ်အကြောင်းမျိုးစုံနဲ့เนาะကျွန်တော်တို့ငွေတွေထွက်သွားတယ်အကြောင်းမျိုးစုံနဲ့ကိုယ့်လက်ထဲမှာငွေတွေမမြဲပဲမရှိပဲဖြစ်နေတတ်တယ်လို့เนาะအဲ့လိုမျိုးအကြောင်းမျိုးစုံကြောင့်ငွေတွေမမြဲတာထွက်သွားတာအဲ့လိုငွေမြဲဖို့လို့အတွက်အစီရင်နေနဲ့တော့ကိုယ့်စီကိုရောက်လာတဲ့ငွေလေးတွေနေဖို့လို့အတွက်ဆိုနေရာလေးတစ်ခုစီရင်ပေးရမှာဖြစ်တယ်အဲ့တော့ဥပမာပေါ့ဗျာအိမ်မှာเนาะအလှမွေးငါးလေးတွေမွေးထားတယ်ဆိုပါစို့ငါးလေးတွေနေဖို့ငါးကံလေးလုတ်ပြရတယ်ငါးလေးတွေနေဖို့နေရာလေးလုတ်ပြရတယ်ငါးလေးတွေနေဖို့နေရာလုတ်မပြဘူးဆိုရင်ငါးတွေဘယ်ကိုယ်စီမှာအသက်ရှင်နိုင်မလဲကိုယ်စီမှာဘယ်နေမလဲဟုတ်လားအဲ့လိုပဲအိမ်မှာတတဝါလေးတွေမွေးရင်တောင်မှတတဝါလေးတွေကိုကိုယ်စီမှာရှိခြင်းရင်တောင်မှတတဝါလေးတွေနေဖို့လို့နေရာဆိုတာအရေးကြီးတယ်အဲ့လိုပဲကျွန်တော်တို့မှာလည်းငွေကလေးတွေနေဖို့လို့နေရာဆိုတာအလွန်အရေးကြီးပါတယ်လို့ကျွန်တော်မိတ်ဆွေများငွေတွေဘလောက်ရှာရှာလက်ထဲမှာမမြဲဘူးငွေတွေဘလောက်ပဲဝင်ဝင်လက်ထဲမှာမမြဲဘူးဆိုတာမိတ်ဆွေတို့မှာငွေကလေးတွေနေဖို့လို့အတွက်နေရာမရှိလို့ငွေမမြဲတာပါအဲ့တော့ငွေမြဲဖို့လို့အတွက်နံပါတ်1ငွေဖလားလေးတစ်လုံးရှာမှာဖြစ်ပါတယ်အဲ့လိုငွေဖလားတစ်လုံးရှာပြီးရင်အဲ့ငွေဖလားလေးတွေကိုရလာတဲ့ပတ်စံအောင်ထည့်ရမယ်ထည့်တဲ့အခါမှာလည်းငွေလေးတွေနေဖို့ဒီနေရာမှာငွေလေးတွေနေပါစေလို့ပါဇက်ကပြောပြီးတော့ထားရမယ်ဒါကပြောပြီးတော့ထားရမယ်ပေါ့နော်။ဒါပြောပြီးတော့ထားရမယ်လို့။ကိုယ့်စီမောငွေလေးတွေနေဖို့လို့နေရာဖြစ်ရင်ငွေလေးတွေကိုယ့်စီမှာမြဲပြီ။ငွေလေးတွေကိုယ့်စီမှာအဆင်ပြေပြီ။ဟောနော်အဆင်ပြေပြီ။အဲ့တော့ငွေလေးနဲ့ပတ်သက်လို့အရင်တော့လက်ထက်ငွေမမြဲဘူးလို့နော်။ငွေတွေကဝင်လာပြီးအကုန်ထွက်သွားတယ်ဆိုတဲ့သူတွေကအဲ့ဒီငွေလေးတွေဖလားလေးနဲ့နေဖို့လို့နေရာလေးပေးလိုက်တာနဲ့ငွေနေဖို့နေရာရှိသွားပြီဖြစ်တဲ့အတွက်ကိုယ့်စီမှာငွေလေးတွေနေနေလိမ့်မယ်။ကိုယ့်စီမှာငွေတွေနေပြီဆိုရင်မိတ်ဆွေတို့ကငွေမြဲပါပြီ။အဲ့တော့အိုက်ဖလားကိုဗမာထားမှလဲဆိုတော့အဲကျွန်တော်တို့ဗီဒီယိုဘောတို့ကောင်တာတို့အန်ဆွဲလဲတို့စပွဲကုန်မောတို့အဆင်ပြေတဲ့နေရာမှာထားပါလို့အဆင်ပြေတဲ့နေရာထားပါဒါပေမဲ့အဲ့ဒီဖလားတွေကိုပက်ဆန်လွဲလို့ငွေရလွဲလို့ဘာမှမထည့်ရဘူးပက်ဆန်လွဲလို့ငွေရလွဲလို့ဘာမှမထည့်ရဘူးပက်ဆန်နဲ့ထည့်ရမယ်များလာရင်မိကန်နေတာရွှေတာအိတ်တဲ့ရွှေတာတနေရာမှာသိမ်းလာသိမ်းလို့ရတယ်ဒါပေမဲ့ဝင်လာသမျှငွေဟာငွေဖလားကြီးတွေကိုဝင်ရမယ်ငွေဖလားတွေမှာနေရမှာဖြစ်တယ်ပြီးမှကိုယ်ထုတ်သုံးလို့ရတယ်ပြီးရင်နေရာရွှေ့ထားလို့ရတယ်သိမ်းလို့ရတယ်ဒါပေမဲ့ငွေအဝင်ကတော့ငွေဖလားနဲ့ပြပါငွေဖလားတဲ့ငွေဝင်မှာဥပမာဆိုပါစို့ဒီနေ့ဈေးရောင်းလို့ရတဲ့ပတ်စံအကုန်လုံးငွေဖလားထဲမှာငွေလေးတွေအဲ့မှာနေပြီးတော့ဆိုထားမှာဒီနေ့ဘီရင်ဟောင်းလို့ရတယ်အဲ့ငွေတွေကိုဖလားထဲထည့်ထားမှာနော်အဲ့လိုပဲဒီနေ့အလုတ်စာကျုပ်ချိုးလိုက်လို့ပတ်စံရတယ်ပွဲကရတယ်အဲ့ဒီပတ်စံလည်းငွေဖလားထဲမှာကဲငွေလေးတွေဒီမှာနေလို့ပြောပြီးတော့ထားယူမယ်ပြောချင်တာတော့ကိုကငွေကိုတက်ရှိတတ်တော်နော်ကိုကငွေကိုတက်ရှိတတ်တော်လိုမျိုးသဘောထားပြီးတော့ဆက်ဆံရမှာဖြစ်တယ်။အဲ့လိုငွေကိုတက်ရှိတတ်တော်လိုသဘောထားပြီးဆက်ဆံခြင်းအပြင်ငွေလေးတွေကအသက်ဝင်လာပြီးကိုယ့်စီမှာငွေထားတဲ့နေရာလေးမှာငွေလေးတွေပွားလာလိမ့်မယ်ငွေလေးတွေနေလာလိမ့်မယ်လို့နော်။ကဲနောက်တစ်ခုကတော့အဲ့တော့ငွေလေးနေဖို့နေရာရှိပြီ။အဲ့နေရာကတခြားဘာမှမထားရဘူးပေါ့နော်။တခြားဘာမှမထားရဘူးငွေလေးတွေပဲထားရမယ်။ကောင်းပြီ။ငွေလေးတွေပဲနေဖို့နေရာငွေလေးတွေပဲထားရမယ်။ဒါပေမဲ့တင်းနေတာနေတိုင်းတင်းနေတာနေတိုင်းအဲ့ငွေထားဖို့နေရာကိုတန့်ရှင်းရေးလုပ်ရမယ်အဲ့ဖလားကိုငါတန့်ရှင်းလုပ်ရေမိုးဆေးပြီးရင်အမွေနဲ့သားတွေပြပြန်ရမယ်အဲ့တော့ကျွန်တော်ကတော့တင်းနေတာနေကိုရောက်တိုင်းရောက်တိုင်းတင်းနေတာနေရောက်တိုင်းရောက်တိုင်းအဲ့ဒီငွေထားဖို့နေရာလေးရေမွေးလေးဆွတ်တယ်စနုဒါဝါလေးနဲ့တုတ်တယ်တန့်ရှင်းရေးလုပ်တယ်တန့်ရှင်းရေးလုပ်တယ်နော်အဲ့တော့ငွေလေးတွေနေဖို့နေရာရှိပြီငွေလေးတွေလည်းအဲ့မှာနေပြီပေါ့နော်နေပြီအဲ့တော့ကျွန်တော်တို့တွေကပတ်စံပြန်သုံးရမှာပေါ့ဥပမာဆိုပါစို့တယ်လီဖုန်းဝယ်မယ်5သိန်း9သိန်း10သိန်းပေါ့နော်5သိန်း9သိန်း10သိန်းတယ်လီဖုန်းဝယ်မယ်ဆိုတော့ကိုယ်ပတ်စံတွေထုတ်ပေးရမှာလीအဲ
ဖခင်ကြောင့်တော့တင်ထားလို့လည်းရတယ်ဗီဒီယိုအမှုပေါ်တင်ထားလို့လည်းရတယ်မြင့်နေနေထားလို့လည်းရပါတယ်လို့နော်နော်အဲ့တော့ကိုကပတ်စံပြန်သွားမယ်ဆိုတဲ့ခါကျတော့အဲ့ဒီပတ်စံလေးကိုမှားပြီးလွတ်မယ်နော်ပတ်စံလေးကိုမှားပြီးလွတ်မယ်ဒီပတ်စံနဲ့ပတ်စံဝယ်ကနီးရင်ငွေလေးတို့ရေနော်အခုတော့ငါတယ်လီဖုန်းကမဖြစ်မနေဝယ်ရမှာမဟုတ်လို့အဲ့ဒီစက်သင်းကိုမင်းတို့ခဏလွတ်လိုက်တာနော်မင်းတို့ငါးစီကိုပြန်လာခဲ့ပါအထက်ထက်မှားလွတ်ရတယ်သုံးလေးကောင်ကိုပြော့လွတ်ရငွေလေးနော်မင်းငါတို့ချစ်တယ်မင်းငါမင်းငါအနာရှိနေတာငါပြောတယ်မင်းရှိနေတာငါစိတ်ချမ်းသာတယ်အဲ့တော့အခုမင်းငါမတက်တာလို့ငါတယ်လီဖုန်းလေးကိုလိုချင်လုံးဝကြည့်လို့မင်းကိုလွတ်လိုက်တယ်နော်မင်းတနည်းနည်းနဲ့ငါစီရအောင်မင်းပြန်လာခဲ့မှားပြီးလွတ်ရတယ်ဒီငါပြန်အောင်ကျွန်တော်တို့ဆိုအသေးဖွဲ့အစားမှားတယ်ဟာငွေလေးမင်းပြန်လာတော့နောက်တလို့ပြောင်းတလို့ပြောရင်းဆိုရင်းရပဲကြားလာတဲ့ခါကျတော့အဲ့ဒီဟာကကို့တော်ဝတိဆန္ဒစိတ်ကွာဖြစ်လာအခုပတ်စံပေးလိုက်မှဆိုအာငွေလေးမင်းပြန်လာခဲ့တော့လို့ပါဇက်ကပြောထွက်လိုက်တယ်အဲ့တော့ကိုသားသမီးကိုဗျာအပြင်တစ်ခုလွတ်လိုက်တယ်ဟဲ့အောင်မင်းဈေးဝပြီးတန်းပြန်လာတော့အဲသားသမီးပြန်လာတယ်ငွေလေးကိုလည်းကိုသားသမီးလိုပဲပေါ့ဈေးဝပြီးတော့နော်ပြန်လာအဲ့ဒါဆိုရင်မင်းတန်းပြန်လာဆိုပြန်လာအဲ့တော့ငွေလေးတို့မှားလွှတ်တာပေါ့ချော့မော်ပြီးတော့ပြန်လွှတ်တာပေါ့မင်းပြန်လာခဲ့တော့ဒါဆိုရင်ငွေလေးတွေကကိုစီကိုလမ်းကြောင်းတစ်ခုကနေပြန်ဝင်လာနိုင်မယ်နော်စမ်းကြည့်စမ်းပါပတ်စံနဲ့ကုန်တဲ့ကိစ္စမဟုတ်ဘူးเนาะကိုတယောက်ထင်းဒါချိတ်ပြီးတော့လောက်ရတာเนาะသူများကလည်းเนาะပြုတ်เนาะဘယ်သူမှလည်းအကူညီတောင်းတာမဟုတ်ကိုကပတ်စံလေးသုံးတိုင်းငွေလေးမင်းပြန်လာတော့အဲ့တော့အသေးပွဲသုံးတယ်ပြောတာဗောဘာဖြစ်လဲဟုတ်တယ်မလားဥပမာဆိုပါစို့ကိုကတရားရောက်ကိုပတ်စံချီးရအောင်မယ်အကူညီလာတော့တော့ချီးရပြီဆိုတဲ့ငွေလေးတွေမင်းအိုက်ကောင်စီမှာကြာကြာမနေနဲ့เนาะပြန်လာခဲ့တနေ့ကနေပြန်လာခဲ့ကွာမှားလွှတ်ရတာဗောအဲ့လိုပဲအိမ်လက်ကပေးရမယ်ငွေလေးတွေမင်းတော့ငါနေဖို့လေးတော့ကွာလိုရနေတော့မင်းကိုလွှတ်လိုက်ရတာနော်ကိစ္စပြီးမင်းမြန်မြန်ပြန်လာခဲ့တော့မင်းရှိမှငါအဆင်ပြေမှာနော်ငွေလေးကိုမှားလွှတ်ရတယ်အလွန်စွမ်းနေဗျာထူးဆန်းနေအခမရယူကြောင်ကြောင်ပဲဒီအဲ့လိုလို့လို့ရအောင်လာမဟုတ်ပါဘူးပညာတို့ဓာတ်တို့ပရမတ်တို့နော်နောက်တစ်ခါကျတော့ပညာတော့ရဓာတ်သက်ပါလို့ဆိုဂမီယာမှာစမ်းကြတာတွေအများကြီးပဲစမ်းကြတာတွေအများကြီးပဲအဲ့တော့မိတ်ဆွေတို့ကဒီလိုလေးပြောလွှာလို့ဘာမှဆုံးရှုံးသွားတာနစ်နာသွားတာပုံသွားတာမှမဟုတ်တာပဲကိုနဲ့ကန်ဆက်သွားလို့အတ်သွားလို့အဖြစ်သွားရင်ငွေကြီးကတနည်းတလန်းနဲ့ဝင်လာနေမှာပေါ့နော်ဥပမာဆိုပါစို့ပေါ့ဗျာကျွန်တော်ကတယ်လီဖုန်းတစ်လုံးလိုနေလို့ဝယ်လိုက်တယ်ငွေလေးရယ်နော်မင်းငါ့ကိုဆောက်ရှောက်ပါကွာကိုကြီးပါမင်းပြန်လာခဲ့တော့မှားတယ်အော်ညနေကျတော့ကျွန်တော်ကအာခြံရောက်ထွက်သွားလို့ဆရာခန့်ကိုလာကြတော့တာအိုးငွေလေးရယ်လိမ်မာလိုက်တာမင်းမနေ့ကထွက်ပြီးငါ့စီပြန်လာတယ်ခင်ဗျမင်းငွေထားဖို့နေရာမှာမင်းနေနော်အော်သူကကိုမေတ္တာရှိတာပေါ့နော်။ကောင်းမြတ်ကတော့မေတ္တာရှိတဲ့ငွေနဲ့ကိုယ်နဲ့မေတ္တာရေးဖြစ်နေပြီ။အဲ့တော့ခိုက်တယ်ငွေဆိုတာရှိရဲ့။ခိုက်တယ်ငွေပေါ့နော်။ခိုက်တယ်ငွေတော့အများကြီးရှိရဲ့။ဒါပေမဲ့အဲ့ထက်မှာအစိုးရဆုံးခိုက်တယ်ငွေကတော့ဘာလဲဆိုတော့အခဘေးတန်းစင်ကန်းနေနေပြန်အန်းတဲ့ငွေကိုတဲ့ရောထည့်ထားလိုက်ပြီးခိုက်တယ်တဲ့။အကျွန်တော်တကယ်ချင်းတောက်ကိုပြောတယ်။ဟေးကောင်အခဘေးတန်းစင်ကန်းနေရနေပြန်အန်းတဲ့ငွေကိုမင်းမသုံးနဲ့အဲ့ဒါသုံးရင်ခိုက်တယ်ပေါ့။အာမင်းကလည်းတဲ့အဲ့လိုတော့ဝါခိုက်ရငွေပဲကွာ။မင်းမဟုတ်တာရှောက်ကြတယ်ပေါ့။ကဲဆိုပြီးတော့တန်းစင်ကန်းနဲ့တကယ်သွားဝင်တယ်။ကိုက200ပဲတောင်းတာ哦။နော်200ပဲတောင်းတာ哦။ကဲ1000တန်းပေးတယ်။ပြန်ရမယ်ရှိရအောင်ဟဲ့အောင်ဒီမှာနော်သိန်း50အဲ့တဲ့ကိုထည့်လိုက်တယ်ကွာ။ကဲဘာဖြစ်မလဲဆိုတော့အဲ့ဒါသူကားသွားပြီသူများသွားကားသွားပြီနောက်ကစောင့်နေလိုက်တယ်။သိန်း50လည်းမဟုတ်ဘူး။နောက်ကအိမ်ကပတ်စံမှာနောက်လိုက်နောက်ပါနဲ့အဖော်နဲ့ထွက်သွားတယ်။ဖိကောင်ကြီးဟုတ်တယ်လို့ပဲကွာတယ်။နောက်တစ်ခါထက်ဆန်းတယ်တကယ်ဖြစ်တယ်။ဆိုတော့သူကတော့ပြောတယ်မိကောင်ကြီးမင်းတန်းစင်ကပတ်စံသွားတော့ဟုတ်တယ်ကွာငါတော့လက်ခံသွားပြီဆိုတာမျိုးရှိတယ်။အဲ့တော့ကျောင်းမိတ်ဆွေများခရီးသွားလာတဲ့အခါမှာဖြစ်စီအကြောင်းအကျိုးတို့ကြောင့်ဖြစ်စီတန်းစင်ကဝင်ရရင်200ဆိုရင်200တန်းပေးလိုက်ပေါ့။အကယ်၍200တန်းမရှိတော့900တန်းပေးရင်ပြန်အဲ့တဲ့ပတ်စံကိုမိမိပတ်စံနဲ့ပြန်ရောပြီးမသုံးပါနဲ့။အဲ့ဒီနေရာမှာတခါလေပြန်ပေးခဲ့လိုက်။အာပြန်မှန်းနေတော့ပေါ့နော်ပြန်ပေးခဲ့လိုက်ပါ။အဲ့ပိစာတစ်ခုကတော့ငွေခိုက်မှဆိုတဲ့အတွက်ရှောင်ကြဉ်ရမှာဖြစ်ပါတယ်။ဒုတိယတစ်ခုကတော့ငွေကိုမေတ္တာရှိရမယ်ယူသေးရမယ်မေတ္တာရှိရမယ်ယူသေးရမယ်ဆိုတော့ဘယ်လိုလဲဆိုတော့ပတ်စံလေးတွေကိုဆန့်ဆန့်ရရသိမ်းရဆဲရတယ်နောက်တော့အာထိုးကြိတ်ကြီးမွားအာလိတ်ကောင်းပြီအဲ့ဒါမျိုးအကျူတွေအဲ့ထက်မှပြန့်စံခြင်းနဲ့အဲ့ဒီတွေကငွေနဲ့ပတ်သက်လို့အမြဲရှုပ်ထွေးနေတယ်ငွေကမကျေနပ်လေကိုဒုက္ခပေးလေလဲလေပဲအဲ့တော့ပတ်စံနဲ့ပတ်သက်လို့ငွေနဲ့ပတ်သက်ရင်ပတ်စံလေးပြည့်ပြည့်ပြူးထားမယ်အကျွေဆိုလဲအကျွေလေးတွေတက်တက်ရရထားမယ်သုံးလို့မရတဲ့စားလို့မရတဲ့ပတ်စံလေးဆိုတော့ရေမြော့ပလိုက်မယ်ဒီမျိုးပလန်နော်ကိုစီမှာသုံးမဲ့ပတ်စံလေးတွေကတော့တတ်တတ်ရဲ့ရဲ့တန်တန်ပြင်းပြန်ထားမယ်အဲ့လိုတတ်တတ်ရဲ့ရဲ့တန်တန်ပြင်းပြန်ထားခြင်းအပြင်ငွေလေးတွေကကိုယ့်ဘဝမှာမေတ္တာရှိနေမယ်မေတ္တာရောင်းမြန်ဟပ်နေမယ်ပေါ့နော်
ကဲအဲ့ဒီမေတ္တာရောင်မြန်ဟတ်တဲ့ဆိုတဲ့အထက်မှာဝင်ကြီးနဲ့ပတ်သက်လို့ကျွန်တော်တို့တွေဟာပတ်စံတွေဟာအကြောင်းမျိုးစုံနဲ့ကုန်တယ်အဲ့လိုအကြောင်းမျိုးစုံနဲ့ကုန်တဲ့အထက်မှာကြောက်စရာကောင်းအောင်ကုန်တဲ့အကြောင်း၄ခုရှိတယ်အဲ့ဒါတော့ဘာလဲဆိုတော့နံပါတ်၁ကကျမ်းမာရေးအတွက်ကုန်တာရှောင်လို့လည်းမရဘူးအချို့ဆိုပတ်စံစုတာဟောကျမ်းမာရေးဟောဆိုကုန်တာဟောကျွန်တော်ရဲ့တငယ်ချင်းတယောက်ဆိုအာကင်ဆာဖြစ်တယ်ပစံမအာပစံနေပေါ်ကုန်သူရှားတာသမျှပစံနေကအဟောဒီကံကုန်သွားဟာကျမ်းမကြီးနဲ့ကုန်သွားတချို့ကအမှုခင်းဖြစ်ပြီပေါ့လေဟာဘာမှမဟုတ်ဘဲနဲ့အမှုဖြစ်တာပစံကုန်လိုက်တာအဲတချို့ကကြတော့အဲ့ပစံနေကမိဖို့ကြောင့်ယူဘောက်ကနေကုန်လာဘာမှမသိဘူးအဲ့အာဈေးတွေကုန်သွားပစံကုန်အဲ့လိုမျိုးပေါ့နော်ဟာအိမ်မှာသမင်းတွေချက်ထားတယ်အဲ့ဒီကျမဧည့်သင်လာလို့ဆိုင်လိုက်ကျူးရတယ်အာချက်ပြီးသားသမင်းဘုရားလည်းကုန်သေးတယ်ဆိုင်ဝင်လည်းကုန်သေးတယ်ဟာဝယ်ထားတယ်ဝယ်ထားမချက်ဖြစ်ဘူးအမ်ဝယ်ထားနေကြအော်ဝယ်ထားနေတာကသူများလာပြီးအရှုပ်ချက်တွေခတ်ပြီးတော့မိဖို့ကြောင့်ယူဟောကကုန်တယ်နောက်တစ်ခုကတော့ဟောလေမဖြစ်မနေကုန်တာအလာပါတလာပါကုန်တာဥပမာဆိုပါစို့အာမင်္ဂလာဆောင်ပေါ်ပြန်ပြီအာနိုင်ကူအောင်မယ်အာဟောဘေးဟိုဆိုလိုချင်တာကစေတနာတော့ပါတယ်တရားတရားတော့ပါတယ်ဒါပေမဲ့မဖြစ်မနေတာဝန်တစ်ခုလို့အထွက်တွေများအဲ့၄မျိုးရှိအာကျွန်တော်တို့ရဲ့အကြီးဆုံးကိုထပ်ပါအဲ့နောက်ဆုံးအလာဘသလာဘဆိုတဲ့နေရာမှာအလုံးလုံးရှုံးနေတာတွေပါပါတယ်အဲ့ဒါအလာဘသလာဘလေးအဲ့ဒါရှုံးနေတာပေါ့နော်၄ပေါက်ရှိတယ်အဲ့တော့နံပါတ်၁ကျွန်တော်တို့ငွေလက်ထဲမြဲကျင်တယ်ပတ်စံလက်ထဲမှာရှိကျင်တယ်အဲ့လိုမျိုးအကြောင်းအရာကြီး၄ခုနဲ့ငွေတွေဆုံးရှုံးမသွားကြဘူးနင့်နာမသွားကြဘူးဆိုရင်နံပါတ်၁လကွယ်နေတိုင်းလကွယ်နေတိုင်းကျွန်တော်ပြောတဲ့အစီအစဉ်လုပ်ပါအဲ့အတွက်ငွေကုန်ကြေးကြရတယ်တက်တာသွားတယ်ကျမ်းမာရွတ်ကုန်ရမယ်ဆိုလဲဘာမီတုံလေးတာရုံတော့ပိုင်းဦးကျက်စလေးတာလုံးနဲ့ပြီးသွားလိမ့်မယ်။အမှုကဖြစ်မဲ့ဆိုတော့ရက်ခက်နေရာလောက်နောက်တင်9000တပေါင်းနဲ့ပြီးသွားလိမ့်မယ်။မိဖို့ကြောင့်လဲယူရင်းရမယ်ဆိုတော့အဲ့လောက်ယူရင်းကြာမဟုတ်ပဲနဲ့เนาะငပီလေးပုတ်သွားတာခမင်းလေးတူးသွားတာနဲ့ပြီးသွားလိမ့်မယ်။အဟောတိကံအလာဘတလာဘကိုအောင်မယ်ဆိုရင်လည်းလဖေးဘူးလောက်ကလေးเนาะမွေးငါဘူးလောက်ကလေးနဲ့ပြီးသွားမယ်။အဲ့လိုမျိုးအကုန်ကြအလေအလွင့်မရှိအောင်ဆောင်ရွက်ရတာလောက်ကနေမှလုပ်ပါပါတယ်။ဘာလို့အောင်လဲဆိုတော့နံပါတ်1နံပါတ်1အိမ်မှာမိသားစုမှာနော်အိမ်မှာမိသားစုမှာမိသားစုမှာ4ယောက်ရှိရင်ပတ်စံ4ရွက်5ယောက်ရှိရင်ပတ်စံ5ရွက်3ယောက်ရှိရင်ပတ်စံ3ရွက်ကိုလောက်ွယ်နေကြရင်လိမ့်ပြီးတော့ဆေးရုံရှိမှာပန့်တကူပြည့်ရမယ်ဘယ်အချိန်ပြည့်မလဲဆိုကျွန်တော်တို့ကတော့လောက်ွယ်နေနေဝင်စားအချိန်ကိုပြည့်တယ်နော်အဲ့တော့အဲ့လိုကျဲလိုက်တာနဲ့မြကျမ်းမာရေးအတွက်ကောင်းမယ်ပစံအဲ့ဆေးရုံရှိမှာပန်းသူပြစ်တာနဲ့ပြီးသွားတာသိန်း49မဲ့ကိစ္စအဲ့ပစံ၄ရက်ပြစ်လိုက်တာနဲ့တင်ရရချီးပလိုက်တာပြီးသွားနိုင်အဲ့ဒါကြောင့်မလို့လောက်ွက်နေတိုင်းလောက်ွက်နေတိုင်းဆေးရုံရှိမှာမိသားစုရေးတဲ့တိုင်းပန်းသူပြစ်ပလိုက်အဲ့ကျွန်တော်တို့ကတော့အေးဓာမျိုးမျိုးထွန်းရေမနေ့9နာရီလောက်ကိုဆက်တော့၄နှစ်သုံးအဲ့တော့အဲ့လိုပြစ်လိုက်ခြင်းအပြင်ကျမ်းမာရေးနဲ့ပတ်သက်တဲ့ကုန်စရာငွေပေါက်တွေကအဲတက်တာတော့ပြီ။နောက်ဒုတိယတစ်ခုကတော့ဗာလဲဆိုတော့အမှုအခင်းအရှုပ်ထွေးတွေမဖြစ်အောင်ငွေပန့်တကူကိုလောက်ွယ်နေမှာပဲရဲစခန်းလို့တရားရုံးလို့ရှိကိုပြစ်ပါလို့နော်။စိုင်းကလေးတွေကိုထည့်ပြီးပြရတယ်။စိုင်းကလေးတွေထည့်ပြီးမသိမသာချပြခဲ့ပေါ့။တွေ့တယ်လို့ကောက်စိုင်းဖောက်ကြည့်အထဲမှာပတ်စံတွေ့ပြောသွားလိမ့်မယ်ပေါ့နော်။အဲ့လိုပဲကျွန်တော်တို့မိဖို့ကြောင့်နဲ့သုံးတဲ့အလေအလွင့်တွေဖြစ်တာတွေနော်။အကုန်ကြများလာပြီတက်တာအောင်လာဝယ်နေမှာပဲဈေးဝင်ပေါက်ထွက်ပေါက်ဈေးရှိမှာငွေပန့်တကူဖြစ်ပါအရေအတွက်မလို့မိမိကြိုက်တယ်လို့ပြလို့ရတယ်နော်အရေအတွက်ကဆေးရုံချင်းမှာတော့မိသားစုအရေအတွက်တိုင်းပြရတယ်နော်ကျန်တဲ့နေရာမှာတော့မိမိသရားတို့ကြိုက်တယ်လို့ပြလို့ရတယ်ကဲအဲ့လိုပဲနောက်တစ်ခုကတော့ဗာလဲဆိုတော့နောက်တစ်ခုကတော့ဟောဘာကြီးကအလွင်လွင့်နေမဖြစ်အောင်အဲ့တော့မိမိရဲ့အိမ်ခြံဝန်းရှိဆိုင်ရှိမျက်နှာသာလမ်းမပေါ်မှာလာဝယ်နေကြရင်ငွေပန့်တကူပြထားလိုက်ပါကောင်းပြီနော်အဲ့ဒီ၄မျိုးလုံးကိုပန့်တကူပြစ်ထားနိုင်တယ်ကုသိုလ်လုပ်ထားနိုင်တယ်ဆိုရင်မိတ်ဆွေတို့တလားဒီတလားလုံးအတွက်ကတော့နော်ဒီတလားလုံးအတွက်ကတော့အဟောတိကံအလဟတအလုံးလိုက်အခဲလိုက်နော်အလုံးလိုက်အခဲလိုက်အဲအိမ်မှာလောလောဆယ်နေတဲ့မိသားစုအရင်အတွက်တိုင်းပါပဲအလုံးလိုက်ခဲလိုက်ကုန်ကြနိုင်တဲ့ကိစ္စတွေကနေလွန်မြောက်ချမ်းသာသွားပါလိမ့်မယ်နော်အဲ့တော့မိတ်ဆွေတွေကိုကျွန်တော်ဒီစီစဉ်လေးပြောပြရဲဆိုတာကျွန်တော်ဘဝမှာပြင်းဟောပြီးရရေရာပြုတ်ခဲ့တိုင်းအောင်မြင်တဲ့အစီအစဉ်လေးတွေကိုလူတိုင်းနဲ့သုံးလို့ရတာလေးတွေကိုတကယ်စေတနာတန်တန်နဲ့ပြောပြပေးတာဖြစ်ပါတယ်
အဲ့တော့ငွေစင်မပြေဘူးဆိုရင်ဘယ်ရင်ဆရာကြီးသွားရတယ်ကိုကငွေစင်မပြေရတဲ့ကြားထဲကိုရံပူဇော်ကလည်းထပ်ပြရသေးတယ်ဟိုကဆရာကဘာလုပ်ရမလဲညာလုပ်ရမလဲဆိုရင်ခေါင်းနဲ့ကိုက်အောင်ဟုတ်လားအဲ့တော့ကျွန်တော်မိတ်ဆွေများဒီ page ကနေညာတိုင်းညာတိုင်းငွေကြေးနဲ့ပတ်သက်တဲ့အစီအစဉ်လေးတွေကိုကျွန်တော်ပြောပြပေးမှာဖြစ်တယ်ဒါကြောင့်မလို့ဒီအစီအစဉ်ကိုည9နာရီတိုင်းတင်ဆက်မှာဖြစ်တဲ့အတွက်ည9နာရီဆိုရင်ငွေကြေးနဲ့ပတ်သက်တဲ့အစီအစဉ်ကြရရာအဆောင်ရွက်ခရီးတွေဆောင်ရွက်ပေးပါလို့ပြောချင်တယ်เนาะဆေးရုံမရှိဘူးဆိုရင်ဆေးကန်းတို့ဆေးကန်းတို့ဆေးဆိုင်တို့เนาะဆေးကန်းတို့ဆေးဆိုင်တို့နောက်တစ်ခါကြီးလက်သားဖွာဆေးကန်းတို့ကြီးလက်ကျန်းမာရေးဌာနရုံးရှိတို့မှာပတ်သက်ကိုပြည့်လို့ရပါတယ်လို့เนาะကမိတ်ဆွေများအားလုံးငွေနေဖို့နေရာလေးတွေစီရင်နိုင်ပြီးတော့เนาะငွေတွေအများကြီးနေတဲ့အိမ်ကိုပိုင်ဆိုင်ရတဲ့သူတွေဖြစ်ကြပါစေဗျာထို့တူလက်ထက်မှာရောက်လာတဲ့ငွေတွေမြဲဖို့ငွေလေးတွေကိုမှားလိုက်တိုင်းကြားလိုက်တိုင်းလိမ်မာတဲ့ငွေကလေးတွေအဖြစ်နဲ့မိတ်ဆွေတွေလက်ကိုပြန်လဲတက်ဝင်ရောက်ရှိပါစေထို့တူပန့်တကူဆိုတဲ့အလူဒါနကိုလက်ွယ်နေ့မှာဆောင်ရွက်တော်အဖြစ်မကုံသင့်မကုံထိုင်မလီလင့်တင်တဲ့ကိစ္စတွေမလီလွင့်မဲ့မိသားစုတွေရှာဖွေလို့ရတဲ့ငွေကြေးဥစ္စာတွေမိမိရဲ့နော်ညံအားဝိရိယအားလုံးလာအားနဲ့ရှာဖွေလို့ရတဲ့ငွေကြေးဥစ္စာတွေဟာအလီလွင့်အပိတ်ပင်အပြည့်အစုံမရှိရပဲလက်ထဲမှာငွေသီးလို့အောင်တက်ကြီးတွေရကြပါစေလို့မြစ်တာပူသားရင်းနဲ့ဒီနေ့ညငွေကြီးနဲ့ပတ်သက်တဲ့ခုနှစ်ရက်သားမိတဲ့အစီအစဉ်ကိုဒီမှာပဲနီကုန်းကံပအဆုံးသတ်ခွင့်ပြုပါခင်ဗျာ